ရှောလမုန်တချင်းအခန်းကြီး9အငယ်16ငါနမငါခင်ပေါ်ငါဥယျာဉ်ထဲသို့ငါဝင်လာပြီငါမှုရန်နှင့်နတ်တာမျိုးကို ခံယူပြီငါပြားရည်နှင့်ပြားလက်ဖို့ကိုစားရပြီငါနှုတ်နှင့်စပြည့်ရည်ကိုတောက်ရပြီငါအဆွေတို့စားကြလော့ငါမိတ်ဆွေတို့တောက်ကြ ဝါစွာတောက်ကြလောငါသည်အိပ်ပျော်စဉ်နှလုံးနိုးလျက်ရှိ၏ငါချစ်ရာသခင်ဤစကားတံပြီးငါနှမငါချစ်တော်အမိငါဂျိုငါဤဆုံးလင်သူငါအာဖွင့်ပါ ငါကောင်းသည်နှင်းနှင့်၎င်းငါစပင်သည်ည၌ကြတတ်သောနှင်းဆက်များနှင့်၎င်းဆိုပြီးဟုဆိုလျက်ခောက်၍နေတော်မူ၏ကျမသည် အဝတ်ကိုချပါပြီးအဘဲကြောင့်ဝတ်ပြန်ရမည်နီရှေးကိုလည်းစေးပါပြီးတဖန်ညစ်အောင်အဘဲကြောင့်ပြုရပါမည်နီငါချစ်ရသခင်သည် လက်တော်ကို တကားပေါက်အထဲသို့တွင်းတော်မူသည်ဖြစ်၍သူကိုချစ်တနာသောစိတ်အားကြီးသည့်ဖြင့်ငါချစ်ရသခင်အားတကားကို ဖွင့်အပ်သောငါထသောအခါငါလက်မှမူရန်စီငါလက်ချောင်းတို့မှပကတိမူရန်စီသည်တကားကျင်တိုင်ပေါ်မှဆက်ဆက်ကြလေ၏ငါချစ်ရသခင်အားငါဖွင့်သည်ရှိသောငါချစ်ရသခင်သည်ထွက်သွားနှင့်ပြီးစကားတန်တော်ကိုစစ်စစ်နားထောင်လျက်သခင်ကိုငါရှာတော်လဲမတွေ့ခေါ်တော်လဲထူးတော်မမူမြို့တွင် လေတော့ကင်းဆောင်တို့သည်ငါကိုတွေ့တော့နာကျင်စွာရိုက်ကြ၏မြို့ရိုးဆောင်တို့သည်ငါမျက်နှဖုံးကိုလူယူကြ၏အိုးယေရုရှလင်မြို့သမီးတို့သင်တို့သည်ငါချစ်ရာသခင်ကိုတွေ့လျင်သူ့ကိုငါချစ်၍နာနေသောကိုကြားပြောကြပါဟုငါမှားထားတောင်းပန်ပါ၏ မိမတကာတို့ထက်အစင်းလှသောအမပင်ချရာသခင်သည်အခြားတပါတော်ချရာသခင်ထက်အဘယ်သူသာသနည်းအကျွန်ုပ်တို့ကိုထိုသူမှားထားတောင်းပန်ရမည်အကြောင်းပင်ချရာသခင်သည်အခြားတပါတော်ချရာသခင်ထက်အဘယ်သူသာသနည်းငါချီရသခင်သည်ဖြူသောအစင်နေသောအစင်နှင့်ပြည့်စုံ၍လူတစ်တောင်းတို့တွင်အထွတ်အမြတ်ဖြစ်တော်မူ၏ ဥကောင်းတော်သည် ရွှေစင်နှင့်တူ၏စပင်တော်သည်ထူထက်၍ကြီးအစင်းကဲ့သို့နက်၏မျက်စိတော်တို့သည်နို့၌ချိုးလျက်မြည်ရေပေါ်မှပုတ်ပုတ်ကြွကြွဝတ်တော်ချိုးနှင့် တူကြ၏ပါတော်တို့သည်နတ်သားတော်မွေးချိုင်တော်ပန်းတော်ကဲ့သို့၎င်းနှုတ်ခမ်းတော်တို့သည်ပကတိမူရန်စီယူသောနှင်းပွင့်ကဲ့သို့၎င်းဖြစ်ကြ၏လက်တော်တို့သည် မျက်ရွဲစီသောလက်စွပ်ကဲ့သို့၎င်းကိုတော်သည် နီလာကြောက်ဖြင့်စီချဲသောဆင်ဆွဲဖြူကဲ့သို့၎င်းဖြစ်၏ ခြေထောက်တော်တို့သည်ရွှေစင်ဖက်နှက်ပေါ်၌တည်သောကြောက်ဖြူတိုင်နှင့်တူကြ၏မျက်နာတော်သည်လေပနုံတောင်ကဲ့သို့ဖြည့်၍အာရစ်ပင်ကဲ့သို့ထူးမြတ်ပေ၏နှုတ်တော်သည်အလွန်ချိုးပေ၏တကူလုံး၌ချစ်ဖွယ်သောဂုံတော်အပေါင်းတို့နှင့်ပြည့်စုံတော်မူ၏ယေရုရှလင်မြို့သမီးတို့ဤသူသည်ငါချစ်ရာသခင်ငါမိတ်ဆွေဖြစ်တော်မူသည်အာမင် God bless you